明天啦吧，今天加入哎妈，前腿边那里呢？马来西亚哥六三嘛皮巴嘞，今嘛咯，马来西亚哥哥今天啊打的么特别呢不喏，啊六嘛皮巴嘞，打咯小丽丽吧，啊酷小丽丽啊咯打给丽丽吧，那边也开加咯，这边加 Spanish 吧，打的啊 Spanish 丽丽不喏。ဒီမှာကတော့ romain lee ဖြစ်ပါတယ်အရွယ်လေးတွေကိုလှီးထားတာပါအဲရှာနေပြပါပြီဒီလိုရွယ်လေးတွေပါနော်ဒီဘက်ကတော့ဒါက cauliflower ဖြစ်ပါတယ်ပတ်မုံလာပါဒါလေးကတော့အဲ့ထဲမှာထည့်မယ်ပေးပြားလေးတွေကျွနီယမိုးလေးတွေဒါပြားမှုလေးတွေကိုပြင်ထားတာပါဒါပြုတ်ထားပြီးသားဖြစ်ပါတယ်အဒီဘက်မှာတော့ပင်လေးစားပညာပေါ့နော်ဒါလေးကတော့ခောက်ဆွေးနေဝါဟုကြဆန်တွေ့ပြီးလုံးမှာဖြစ်ပါတယ်မာလာရှန်ကအနစ်နေနေပါဒါတော့ဝေထားတဲ့ဟာလေးပေါ့နော်အလုံးပြင်ဆင်ပြီးဆိုတော့ရင်းနှီးတည့်နေပါပြီဒီနေ့ကမီးပြက်လို့ပေါ့နော်လုံးဝမီးစေးပုံနေမှာမီးကလောက်ထားပြီးတာပါအိမ်မှာပဲရှည်ဆွေးပါမယ်ခုကရေသေးစုပြီးဆိုတော့နက်ဖို့ခက်ခဲတယ်ပန်းမုံလာလေးကိုအရင်ထည့်ပြီးရောပြုတ်ပါတယ်ဒါအကုန်ထည့်ပြုတ်ပြီးသားပါအာထည့်ပြုတ်ပြီးသွားပြီးဆိုတော့ဒါစီကျက်ချက်နေပါပြီနော်စီကျက်လေးချက်ပြီးဆိုလို့ရှိရင်နော်အနှစ်လေးတွေရုပ်တီးလေးတွေထည့်ချက်ပါတယ်လို့ပုံစံမျိုးလေးပါနော်ဒီလိုလေးရေလာပြီဆိုရင်တော့အနှစ်လေးကိုတက်တက်ဖိထားလိုက်ပါတယ်အပ်ပြီးတော့အကင်နဲ့ငုံလေးကိုကြော်ပါတယ်ကြော်ပြီးရခါကြလို့ရှိရင်ဖိထားပြီးတော့ညာကတခြားတော့ပေါ့နော်အပေါင်းပစ္စည်းကိုထည့်ပြီးတော့ရောကြော်ပါတယ်ဒါဟာတော့ကိုယ့်ဘာသူကိုလုပ်တဲ့ကိုယ်စတိုင်နဲ့ကိုယ်ပေါ့နော်ကြော်ကြတာပုံစံတော့အများရှည်ဒါမဲ့ကိုကအရင်ကျွမ်းနေသူမဟုတ်တော့ပေါ့နော်ဒါမျိုးလေးပဲလှုပ်ရှားဖြစ်ပါတယ်အိမ်မှာတော့ဒါတော့အနှစ်လေးပေါ့ထက်ထက်ပြီးတော့ထည့်တာဖြစ်ပါတယ်ဒီမှာတော့အစုံထည့်လိုက်ပါပြီဒီလိုပုံစံမျိုးလေးပါဒါကြော်နေပါတယ်နော်ဒီလိုလေးကြော်ပါတယ်ဒါဆိုလို့ရှိရင်တော့နက်ပြီပေါ့နော်ဒီလိုပုံစံလေးရသွားပါပြီဒါကတော့အသားလုံးဝမပါရေမာလာရှန်ကိုလေးကိုလှုပ်ရှားကြည့်ရဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်